กอะคูจนเราดูกะดูตัวอะไรเนี่ยปัตตะปิรมาบ่เนาะตัวจนเราอะอตัยดาตะคูที่โกแลจนเราพ้องถั่วนายแกปีบวบิเนาะอแง่แลจนเรากะเปลี่ยนตั้นนายบวบิอแง่สว่าตลอดเลี้ยวกูเมียนเลยเมียนน่ะมาจนเราอะโหตะกบาลงอยู่มีไหนหลอกแต่ซ้อนอาธิโกမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကပြန်တမ်းပလိုက်တယ်เนาะတကဘာလုံးကြီးအဲ့တော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အတွေးခေါ်တွေအမြင်တွေကကဘာလုံးဆိုင်ရာအတွေးခေါ်အမြင်တွေဖြစ်နေတယ်အကြမ်းမတ်စစ်ကောင်စီရဲ့အတွေးခေါ်ဒီပွဲကဘာလဲဆိုလို့ချင်းအကြမ်းမတ်စစ်ကောင်စီနဲ့ပြည်သူလူထုနဲ့အားပြိုင်နေပွဲအကြမ်းမတ်စစ်ကောင်စီနဲ့ပြည်သူလူထုနဲ့အားပြိုင်နေပွဲအကြမ်းမတ်စစ်ကောင်စီကဒီအချိန်မှာဒီအချိန်မှာနိုင်ငံရေးသမားတွေကိုသူဖမ်းချုပ်ထားတာဒီလေအချိန်ကုန်နဲ့လူပင်ပန်းနဲ့ဘာမှအထီရောက်မှာမဟုတ်ဘူးအကြမ်းမတ်စစ်ကောင်စီမရောက်လာအမေစုကိုသူဖမ်းချုပ်ထားတာလေဘာမှအထီရောက်မှာမဟုတ်ဘူးအကြမ်းမတ်စစ်ကောင်စီကသမရာကြီးဦးဝင်းမြင့်ကိုဖမ်းချုပ်ထားတာဒီလေဘာမှအထီရောက်မှာမဟုတ်ဘူးအကြမ်းမတ်စစ်ကောင်စီဒီကအကြမ်းမတ်စစ်ကောင်စီအဖွဲ့ဝင်တွေကဒီ NLD လွတ်တော်အမတ်တွေကိုနော်အပြစ်တွေရှာပြီးထောင်ထဲကိုထည့်အချုပ်ခန်းထဲကိုထည့်အဲ့ဒါလေဘာမှအထီရောက်မှာမဟုတ်ဘူးနော်ဘာမှမတိအောင်အဲ့တော့ဒီပွဲကမြမနိုင်ငံရေးကိုမြမပြည်သူလူထုကိုယ်တိုင်အဆုံးဖြတ်ပြီးတဲ့ပွဲအကြမ်းတ်စစ်ကောင်စီလှုပ်ဆောင်သည်များလှုပ်ဆောင်သည်များကိစ္စတွေအလုံးကအာယုံလွှဲပြောင်းမှုတွေဖြစ်တယ်အကြမ်းတ်စစ်ကောင်စီတွေရဲ့လှုပ်ဆောင်မှုတွေကိုအာယုံထဲမှာများများထည့်လေအဲ့ဒီပြည်သူလူထုရဲ့အုံနောက်ကဗိုင်းရပ်စ်ကိုက်လေးပဲနော်အကြမ်းတ်စစ်ကောင်စီရဲ့လှုပ်ဆောင်မှုတွေကိုဗာလေအာယုံထည့်လေသွားပြီးဖတ်မိလေသွားပြီးတော့အာယုံစူးစမ်းမှုတွေရှိမိလေvirus guide တွေပဲခန္ဓာကိုယ်ကျန်းမာရေးရချုံရင်းမှုတွေဖြစ်လေပဲနောက်ပြီးလို့ရှင်အလိုလိုနေကြီးနဲ့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့ကအာယုံဆိုင်ပြီးလို့ရှင်အလိုလိုနေကြီးနဲ့ထမင်းမစားခြင်းဘူးအလိုလိုနေကြီးနဲ့ခေါင်းကိုက်မယ်အလိုလိုနေကြီးနဲ့ငိုချင်လာမယ်အလိုလိုနေကြီးနဲ့စိတ်ညစ်လာမယ်အလိုလိုနေကြီးနဲ့ထွက်ပေါက်ပိတ်လာမယ်အဲ့တော့အကြမ်းတ်စစ်ကောင်စီလှုပ်ဆောင်သည်များလှုပ်ဆောင်သည်များကိစ္စတွေအလုံးဟာအာယုံလွှဲပြောင်းမှုတွေအာယုံလွှဲပြောင်းမှုတွေပြီးလို့ရှင်ပြည်သူလူထုကိုစိတ်တက်ကြဆင်းစေတဲ့ပိုင်းတွေကိုသူတို့ကနေလောက်တာအဲ့ဒါကလည်း तू ကတိုက်စစ်တမျိုးเนาะအုတ်ချုပ်ရေးတိုက်စစ်ပေါ့เนาะအုတ်ချုပ်ရေးတိုက်စစ်လို့ခေါ်တယ်เนาะအဲ့တော့အကြမ်းတ်စစ်ကောင်စီလှုပ်ဆောင်သည်များကိစ္စတွေကပြည်သူလူထုကိုစိတ်အနှောက်ရှက်ဖြစ်စေတယ်ပြည်သူလူထုကိုကျန်းမာရေးထိခိုက်စေတယ်ပြည်သူလူထုကိုစိတ်နှွမ်းလျားစေတယ်เนาะပြည်သူလူထုကိုငိုကြွေးစေတယ်ပြည်သူလူထုကိုစိတ်ဆင်းရဲမှုပေါင်းမြောင်များစွာပေးတယ်ဒါပေမဲ့အကြမ်းတ်စစ်ကောင်စီလှုပ်သည်များတွေအလုံးကအချိန်ကုန်တယ်ပြီးလို့ရှိရင်သူ့လူနဲ့ပတ်သက်တဲ့လူတွေလည်းပြုံးတည်တယ်သူ့လူနဲ့ပတ်သက်တဲ့လူတွေလည်းပြုံးတည်တဲ့ပြင်သူတို့တတ်မတော်ကြီးတည်လဲအကြမ်းတ်စစ်ကောင်စီဦးဆောင်တဲ့တတ်မတော်ကြီးတည်လဲနံပါတ်ပြက်ဂုံတိတ်ခါတွေကြပြီးလို့ရှိရင်အကြမ်းတ်စစ်ကောင်စီလက်အောက်မှာရှိနေတဲ့စစ်သားတွေကလည်းသေသလားမမင်းနဲ့သေမတားရီပေါ်အဲ့တော့ဘာဖြစ်လဲအကျိုးရလည်းရှိလားဆိုတော့လေအကျိုးရလည်းတစားမှမရှိဘူးအဲ့တော့သူလုံးတဲ့မြအရာတွေအလုံးကတဲတယ်ရည်တော့ဗါလဲတဲတဲ့ရည်တော့အကြမ်းတ်စစ်ကောင်စီအခုလုပ်တဲ့ကိစ္စတွေအားလုံးကအိတ်ပေါက်နဲ့ဖားကောက်ပဲအဲသူတို့ကတော့အောင်မြင်မလားဆိုပြီးတော့အာဏာလေးကောက်သိမ်းလိုက်တာတိုင်းပြည်ကြီးကဖို့ဖို့ညံ့သွားတယ်တိုင်းပြည်လုံးကသူ့ဘယ်သူမှမထောက်ခံဘူးတောင်ပေါက်မြေပြတ်ဘယ်သူမှအကြမ်းတ်စစ်ကောင်စီတွေကိုမထောက်ခံဘူးအဲ့ဒီတော့ပြည်သူလူထုနဲ့အကြမ်းတ်စစ်ကောင်စီနဲ့အပြိုင်နဲ့ပွဲဖြစ်တယ်နော်မြန်မာနိုင်ငံမှာရှိနေတဲ့တောင်ပေါ်မြေပြန့်ပြည်သူလူထုနဲ့အကြမ်းတ်စစ်ကောင်စီနဲ့အပြိုင်နဲ့ပွဲဖြစ်တယ်။အပြိုင်နဲ့ပွဲမှာအကြမ်းတ်စစ်ကောင်စီသူမနိုင်တော့ဘာမှလုပ်လို့မရတော့။အခုတတိုင်းပြည်လုံးမှာရှိနေတဲ့ပြည်သူလူထုကအကြမ်းတ်စစ်ကောင်စီမင်းအောင်လှိုင်ကိုအကြေချုပ်ပြန်ချထားတယ်။နိုင်ငံရေးကိုအဲ့လိုပြန်တွေး။တဘာဝကြကြတွေး။တဘာဝကြကြကြမြင်းဆိုဝင်ပြည်ရဲ့မင်းအောင်လှိုင်သူတို့ကိုတတိုင်းပြည်လုံးမှာရှိနေတဲ့ပြည်သူလူထုအားလုံးကအကြေချုပ်ပြန်ချထားတယ်။မင်းအောင်လိုက်လွတ်လွတ်လပ်လပ်သူခီးသွားလို့မရဘူး။ကဲဟိုခရိယံဖုန်ကြီးတပားတော့သူသွားတွေ့တယ်။နောက်ပုတ်ရမဟပုတ်ဟိုပါပုတ်ရဟမင်းတပားတော့သွားတွေ့တယ်။မင်းအောင်လိုက်တပားဝါကြကြသွားတွေ့လို့ရတာ။အမလီအဆောင်အချက်တီနဲ့အများကြီးသွားတာ။အမလီပြင်မှန်းလိုက်တာမင်းအောင်လိုက်ကိုစားကြည့်ရတာ။အမေစုမြန်မာနိုင်ငံခီးစဉ်လှဲ့တာမှတတိုင်းပြည်လုံးကအုပ်အုပ်တဲတဲညောင်ကြိုးဆူသလားမမင်းနဲ့အဲ့ဒါတပားဝါကြတဲ့နိုင်ငံကြီး။မင်းအောင်လိုက်ခီးထွက်တာ။သူ့ကိုဘယ်သူကတတ်မလဲ။ဘယ်သူကများချမလဲ။ဘယ်သူကသူ့ကိုမိုင်းခွဲမလဲဒါသူကစိုးရိမ်နေရတာဟာသူကနိုင်ငံရေးတဲ့အာနာတဲ့ဒါတွေလည်းမသိရှုပ်နေရအဲ့တော့အကြမ်းတ်စစ်ကောင်စီကပြောရမယ်ဆိုလို့ရှိရင် तू ဘလို့မအုပ်ချုပ်လို့မရဘူးပြည်သူလူထုကို तू အားပြိုင်ကြည့်အားပြိုင်လို့ရလားမရဘူးမိစုကိုဖမ်းချုပ်ပြတယ်
ปีดูลูลูเสียใจจ้าตัวมาไปบ่ตำราจีอุ้งมีกูพันยุจ้าปีดูลูลูเสียใจตัวมาไปบ่อามาเลยเสียมีเงินแบบนี้ปีดูลูลูอาจจะขาดตู้บ่แล้วน่าเดากันมีจะขาดตัดต้องโซ่ไรดีเนี่ยเรื่องของนี่กูเข้าไรแต่มาผู้ยาวนี่มาไม่เอาเลยเนาะเอราดีตบ่าวจ้าตัวนั่นไงแกกูเนี่ยกูบีฮัลโหลดีโลโลรีจันโลรีอาลงาเอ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 าดีกูมายาวมาเนี่ยฮูเบเนดีเบเนฮูเยริยาดีเยริยาเอาเอาเทมาเข้าท่าปีดูลูดูกูปีดูลูดูโลมีนพูดว่ากูเป็นฟลูเวทีมีมาปีดากูมีมาปีดาฟลูได้ไหมมีมาไหนไงยี่มาไหนไงยี่ได้ไหมมีไหนไงเยลูเปล่าไรบีสุรานเนี่ยลูมิวได้ลูนวยได้บาดาบังตัวบาไหมลูมิวได้ลูมิวนวยได้บาไหมลูมิวนวยได้บาไหมพี่โลชินบาดาบังตัวบาไหมเนาะอ่าไหนไงยูเนี่ยมีโซลูชันลูมิโอนเนี่ยได้กูเส้นสามเปียไหมลูนเนี่ยได้ดอกกูเส้นสามเปียไหมบาดาบ้องส่งดอกกูเส้นสามเปียไหมพี่โลชินตันตมาเขนเนี่ยลูกกูเลวอะไรตันตมาเขนเนี่ยลูกกูเลวอะไรตันตมาเขนเนี่ยลูกพี่โลชินปั้นปูกูนี่เนี่ยลูกดีกูเลวอะไรพี่โลชินกบ้าจีเนี่ยสัตว์เนี่ยลูกดีกูเลวอะไรมันเลยไม่เอาอะไรมันลูกได้งาดูชิมางาดูลุงเอริชิมาลาเตนไรจานี่รู้อาจารย์แม่เสกองสิโอสุริยามานายกมาโอชุดาลูชินอะคุกิมิวซาติเดียกาจียานีอาร์ติเปียวจาวาลียามานายกานายกาสุราโอชุดาเองรวยเลยรวยเราข้าวลงนี่ล่ะยามานายกาตีโอรีพี่เนี่ยปะเลยรวยเราข้าวลงด่ายามานายกาตีโอรีพี่เนี่ยรวยเราข้าวลงด่ารวยได้ฮาริรวยได้อาศัยปานิโอมาข้าวลงด่าดียามานายกาตีโอรีพี่ตุลยามานายกาอาศัยปานตะคู่ลูอะเลอะจิ่มขึ้นนี่ทีก็တော့နိုင်ငံရေးဆိုတာတော့အုပ်ချုပ်မဲ့သူတမရာကြီးပဲလုပ်လို့ဝင်းကြီးပဲလုပ်လို့အုပ်ချုပ်ရေးမှူးကြီးပဲလုပ်လို့ဘာလို့ ਆ မှာလဲတန်ခင်းတမခင်းလမ်းကြောင်းကိုလောက် ਆ မှာကဲအောက်ခြေတန်းအစားကျွန်တော်တို့စပြောမယ်နော်ဆက်ရအုပ်ချုပ်ရေးမှူးလုပ်ခြင်းလားကိုမျိုးကိုရွာလေးကိုစီရလာအောင်ကဘာကြော်လာအောင်ကဘာကြော်ကဘာမကြော်ခင်မှာမြန်မာနိုင်ငံကြော်လာအောင်အများကြီးဖန်တီးလို့ရတာပဲအမလီရရအုပ်ချုပ်ရမှုနေရာလေးရတာနဲ့မရင်ငယ်လေးတွေက၄-၅ယောက်ထောက်ယူကြတာအဲ့ဒါမြန်မာနိုင်ငံရဲ့နိုင်ငံရေးပဲဗာလဲရရအုပ်ချုပ်ရမှုဖြစ်သွားပြီဆိုလို့ရှိရင်မရင်ငယ်၄-၅ယောက်ရှိတယ်နော်မရင်ငယ်၄-၅ယောက်ရှိတယ်ဝင်းကြီးဖြစ်သွားပြီဆိုလို့ရှိရင်မြန်မာနိုင်ငံရဲ့နိုင်ငံရေးကမရင်ငယ်၄-၅ယောက်တက်မကတော့နည်းနည်းများသွားပြီနော်အဲ့လိုမျိုးလေးတွေဖြစ်သွားတယ်အမရခင်တုန်းကတော့ဗာလေလေမဲလေးတွေတများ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 နဲ့အောက်ခြေသိမ်းလိုက်ဆင်းကြတာအများကြီးပဲအေးရပြီးသွားလို့ရှိရင်မင်းငယ်တွေမင်းငယ်တွေနဲ့အများကြီးပို့ဇက်တွေခင်းပြီးတိုင်းပြည်တော်ဝင်မှာလင်းဟင်းတဲ့ပုံကိုယ်တွေကလည်းအများကြီးအဲ့လိုမျိုးဖြစ်သွားကြတယ်ဒါနိုင်ငံရေးအဲ့တော့တကယ်တော့နိုင်ငံရေးဆိုတာကမနာတန်လောက်ရမယ့်ကိစ္စတွေအများကြီးရှိတယ်တန်ခင်းတတ်မှတ်ခင်းတန်ခင်းတတ်မှတ်ခင်းလမ်းကြောင်းတွေကိုသွားရမှာပြီးလို့ရှိရင်ကိုယ့်ရဲ့ရွာကိုယ့်ရဲ့ဒေသကိုတန်နိုင်ငံလုံးကစိတ်ပါဝင်စားလာအောင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကစိတ်ပါဝင်စားလာအောင်အမျိုးမျိုးအမျိုးမျိုးအနီးလန်းနေအဖုံဖုံနဲ့ဖန်တီးပြီးတော့မှကြော်ညာပေးရမယ်ကိုယ့်ရဲ့ရွာကိုယ့်ရဲ့ဒေသကိုမြန်မာနိုင်ငံအရရက်ကလမ်းရောက်ပြီးတော့မှရင်းနှီးမြှုပ်နှံတဲ့လုပ်ငန်းမျိုးတွေလှုပ်ဆောင်ကြရတယ်အများကြီးရှိအများကြီးရှိတယ်တဘာဝကြကြတွေးနိုင်ငံရေးလို့ပြောလိုက်လို့ရှိရင်ကြံတဲ့ဟိုအားတွေဒီအားတွေလုပ်မနေနဲ့နိုင်ငံရေးဆိုတာလူသားအရင်အမြင့်ပေါ်မှာတည်ဆောက်ထားတယ်အဲ့ဒီလူသားရင်းမြစ်ကဗုဒ္ဓဘာသာဖြစ်ခြင်းလည်းဖြစ်မယ်ခရစ်ယာန်ဖြစ်ခြင်းလည်းဖြစ်လဲမူဆလင်ဖြစ်ခြင်းလည်းဖြစ်မယ်ဟိန္ဒူဖြစ်ခြင်းလည်းဖြစ်မယ်နဂရောဖြစ်ခြင်းလည်းဖြစ်မယ်အချောက်ဖြစ်ခြင်းလည်းဖြစ်မယ်ဂေးဖြစ်ခြင်းလည်းဖြစ်မယ်တာမန်အယတားဖြစ်ခြင်းလည်းဖြစ်မယ်ကြိုက်တယ်လို့ဖြစ်လူမျိုးတိုင်းလူတွေတိုင်းမြန်မာနိုင်ငံမှာမွေးလို့ရှိရင်မြန်မာနိုင်ငံသားပဲအဲ့ဒီမြန်မာနိုင်ငံသားပြည်သူလူထုကိုသဘာဝကြကြနိုင်ငံရေးတန်ခင်းတမန်ခင်းလမ်းကြောင်းနဲ့ကျွန်တော်တို့ကဆက်ဆံစကားပြောဆိုတတ်ဖို့လိုတယ်ပြည်သူအချင်းချင်းဂုံမောင်းလို့မရဘူးเนาะပြည်သူလူလူအချင်းချင်းဂုံမောင်းလို့မရဘူးပြည်သူလူလူအချင်းချင်းဂုံမောင်းမှာမမာနဲ့ဆက်ဆံလို့မရတော့ဘူးပြည်သူလူလူအချင်းချင်းအော်ငေါလို့မရတော့ဘူးပြည်သူလူလူအချင်းချင်းဆဲဆူမိုင်းတိုင်းရိုင်းကားလို့မရဘူးတော့ခင်ဗျားပါတာခင်ဗျားပညာပဲတက်တက်ပညာပဲမတက်တက်ပညာမတက်တက်သူလည်းခင်ဗျားငါပညာတက်ထားတာဆိုပြီးတော့မှသွားပြီးတော့မှအထက်တန်းဆံပြီးသွားပြီးတော့မှအော်ငေါပြီးတော့ဆက်ဆံလို့မရဘူးပြည်သူလူထုအချင်းချင်းလေးစားသောစိတ်ဓာတ်တည်နဲ့ဆက်ဆံရတော့မှာအခုဆိုလို့ရှိရင်ဟိုဘေးတွေနေဒီဘေးတွေနေဟိုရဲရည်ဒီရဲရည်အာယုံစိုက်နေနေတဲ့တဘာဝကြကြပဲစဉ်းစား
นายไงยูตบาวาจะจาวเซซาปีดูลูลูเล่าไหนเนี่ยนายไงสวยจิวดาอายุสั้นทุกปีดูลูลูดีอาลูบาดาบ้าวโตมาคุยชาไปลูมิวบ้าวโตมาคุยชาไปเนี่ยเล่าไหนเกเรนายไงสวยจิวดาอายุสั้นอะไรอ่ะปอมาตั้งใจมามันเนี่ยตั้งใจมามันเนี่ยบาดาอินเนี่ยเบโดมาสกามามีอะไรลูมิวอินเนี่ยเบโดมาสกามามีอะไรเนาะนี่มาไหนเงี้ยตาสูเลยสันตาอเล่บะหูเช็ดตะคู่เนี่ยเป็นนี่บ้างยามานายงานด่าสุดเลยสันตาบะหูเช็ดตะคู่เนี่ยเป็นนี่พี่ออกมาจันทร์รุ่นอาลงกาไอ้ดิอัตัยปาวะไอ้ดิฟลูไดปาวะยังกูมาชี้นี่เลยปีดูลูรู้ว่าตานายงานลงมาชี้นี่เลยปีดูลูรู้อาลงกูจูบอยู่นี่เลยไอ้มาดิฉันนั่นเจเน่ตะเชงคุยดิตัวนี้เจเน่นุบินยาหลังจากบริยาวเจเน่แกยังกูเส้นจ่าละไปตัวจ่าละไปเล่าจ่าละไปแกยังกูมีจีก้าเลยบาเป้ผิดๆท่านนายกลงมาชี้เนี่ยปีดูลูรีอ่ะบอกว่าไอ้มาติโกอะเคาท์เทโพปีนี่แหละမျိုးတော့ပဲแกเจเนี่ยต้ายเนี่ยปีเนี่ยဒီมาလဲအများကြီးလုံးလို့ရပါတယ်เจเนี่ยต้ายนี่မန္တလေးရှိမယ်ချင်းပြည်နယ်ရှိမယ်ရှမ်းပြည်နယ်ရှိမယ်ကချင်ပြည်နယ်ရှိမယ်အဲ့ဒီต้ายเนี่ยปีเนี่ย14ခုလုံးมาလဲကိုရဲ့ရှင်တန်ရာရှင်တန်ခြင်းเนี่ยไอ้မတ်တီကိုตั้วกองเลยโบလို့ရတယ်လွတ်လွတ်လပ်လပ်ပဲဘာမှမချုံနောင်တာfreedom เบมาฉีช้าจินเลยမြန်မာပြည်သူပြည်သားတယောက်တည်းဘဲပြည်နယ်မှာฉีช้าจินတယ်ဘဲပြည်နယ်မှာအပန်းဖြည့်จินတယ်ဘဲပြည်နယ်မှာစီးပွားရေးလုပ်จินတယ်ဘဲပြည်နယ်မှာဘာလုပ်จินတယ်ကဲပြောစမ်းပါဘာလဲအဲ့ဒါအလုံးမရှိဘူးဆိုပြီးတော့မှနိုင်ငံသားကိုထွက်လို့ရှိရင်ဒါချက်စရာတော့ကောင်းသေးတယ်တကယ်ဆိုလို့ရှိရင်မြန်မာနိုင်ငံသားနိုင်ငံကြီးကောင်းကြည့်ဘဲသူ့မှာနိုင်ငံသားမထုတ်ဘဲသူ့မှာနိုင်ငံသားမထုတ်ပြည်တွင်းထဲမှာကြီးပဲအားလုံးဟာအေးအတူပူမြနဲ့အရန်ကိုပံ့ပိုးမှုတွေနဲ့အတူဖြစ်နေကြမှာဖြစ်နေကြမှာအဲ့တော့နိုင်ငံကြီးကိုသဘာဝကျကျပဲစဉ်းစားကျွန်တော်ကတတိတွေစားလို့ရှိရင်သဘာဝကျကျပဲကျွန်တော်စားတယ်ဘာအယောင်ကန်လာဒီမှာကျွန်တော်တို့လည်းမတို့ဘူးစားလည်းမစားကောင်းတော့ကောင်းတယ်ဒါပေမဲ့ဘေးဥပ္ပဲဖြစ်တယ်အယောင်ဒီကန်လာတွေကဘေးဥပ္ပဲဖြစ်တယ်ဗါလဲအယောင်ဒီကန်လာတွေကဗါလဲဘေးဥပ္ပဲဖြစ်တယ်သဘာဝကျကျစားတာကျမကြီးကောင်းတယ်တည့်တည့်အမဲ့ဒီတိုင်းပဲကျွန်တော်လှီးလိုက်တယ်ပြီးလို့ချင်းခွာပြီးလို့ချင်းဘာမှမတူစားဘူးဒီတိုင်းပဲစားလိုက်တယ်အရသာကောင်းတယ်ပြီးလို့ချင်းတရက်အခွန်ကိုပြည့်ချင်းသလားမပြည့်ချင်းဒီတိုင်းဝါစားပလိုက်စီးဖြစ်တယ်မလကာသီးဒီတိုင်းပဲအထဲရဟာတော့မစားဘူးအသေးသေးချာချာလေးအသားလေးတွေလုပ်ပြီးတော့မှဒီတိုင်းပဲစားလိုက်တယ်တဘာဝကြကြဘာအယောင်မှမပါဘာတုစည်းတွေမှမပါဘာအဆက်မှမပါဒီတိုင်းပဲစားလိုက်တော့တဘာဝကြကြခန္ဓာကိုယ်အတွက်ဘာဘေးဥမှမှမဖြစ်ဘူးကျမကြီးကောင်းလေအေးအယောင်နေကလာတွေတော်တော်များများကပြဿနာတွေအဲ့ဒီအယောင်နေကလာတွေကလှသလိုလိုနဲ့ဒါပေမဲ့ထိရနော်ထိရနော်အဲ့တော့ကျွန်တော်တို့ကမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ပြဿနာမြန်မာနိုင်ငံသားဆိုတဲ့ flow ပုံမှာပဲပေးတယ်ပုံမှာပဲသွားရမယ်ကချင်းလားမြန်မာနိုင်ငံသားပဲချင်းလားမြန်မာနိုင်ငံသားပဲအညာဒေသဦးကြီးတွေလားမြန်မာနိုင်ငံသားပဲမြန်မာနိုင်ငံမှာမြန်မာနိုင်ငံပြည်နယ်နဲ့တိုင်းဆက်လေးခုထဲမှာရှိနေတဲ့လူတွေအားလုံးကမြန်မာနိုင်ငံသားပဲဒါတော့မှနောက်ပိုင်းမှာထပ်တိုးတဲ့လူမျိုးတွေရှိအောင်မယ်မြန်မာနိုင်ငံမှာမွေးလို့ရှိရင်မြန်မာနိုင်ငံသားပဲမြန်မာနိုင်ငံမှာဥဝဲလို့မွေးလာလို့ရှိရင်အားမြန်မာနိုင်ငံသားပဲမြန်မာနိုင်ငံအစိုးရမှာတာဝန်ရှိတယ်မြန်မာပြည်သူလူထုမှာတာဝန်ရှိတယ်ဘယ်သူမွေးမွေးကိုသားတွေကိုသမီးတွေပဲနော်ကိုသားတွေကိုသမီးတွေပဲအဲ့ဒီခေတ်ကိုကြောင်းသွားပြီဒါပဲကျွန်တော်တို့ကအဲ့လိုမျိုးတဘာဝဆန်တဲ့ဘဝ life style ကိုကျွန်တော်တို့ကချိန်ဖြစ်အောင်ချိန်ဖြစ်ရမယ်နောက်တစ်ခုကတဘာဝဆန်တဲ့အပြောအဆိုလေးတွေကျွန်တော်တို့ကပို့ပြီးတတ်မှုထားရမယ်လမ်းမိမှာရောင်းနေတဲ့ကွင်းရတဲ့တွေတော့အထင်သေးလို့မရဘူးဟင်းသေးဟင်းရတဲ့တွေကိုအထင်သေးလို့မရဘူးအောက်ခြေတန်းလူရန်းစားတွေကိုအထင်သေးလို့မရဘူးဘယ်သူ့ကိုမှအထင်မသေးပါနဲ့အားလုံးကမြန်မာနိုင်ငံသားတွေပဲမြန်မာပြည်သူလူထုပဲအခုကအထင်သေးလို့သူ့အကန့်သူ့အပေါင်းတင်ကို့အပေါင်းတင်ဆိုပြီးရှောက်ခွဲနေကြလို့ပြဿနာတွေဖြစ်တာပြဿနာအဓိကဖြစ်တာအဲ့ဒါပြီးလို့ချင်းသူ့အကန့်ကို့အကန့်ဆိုပြီးတော့မှခွဲပြီးတော့မှမလုပ်ကြလဲအင်အားချင်းပြန်ကြတာကြီးအင်အားချင်းပြန်ကြပြီးအဲ့ဒါခြားကြတာအဲ့ဒါမြန်မာနိုင်ငံမှာအခုဖြစ်နေတဲ့ပြဿနာအဲ့ဒါပဲအဲ့ဒါပဲဒါပေမဲ့အကြမ်းဖက်စစ်ကောင်စီကပြည်သူလူထုကိုမဆန်းတဲ့မဆန်းထိုက်တဲ့ပြည်သူလူထုကိုအားသွာဆန်းတာမရောက်လိုက်က
ครอบาเยตูดีเปลี่ยนหลั่นตัวเลยตะเกียบโดล่ะตูอ่ะลงว่ากวยเส้นตัวละบ่เนาะตูเยอ้งนอกดิอกอลงล้ําแผ่นตัวเลยมะซั้นเด้มะซั้นไถ่เด้ปี่ดูลุลุอินอ้าโอตูตัวซั้นน่ะပြောရမယ်ဆိုလို့ရှိရင်မရောက်လိုက်ပြားအောင်ကိုဒုံးနဲ့သွားထိုးတာပဲမရောက်လိုက်အခုပြားတုတ်ခံရတယ်ကချင်ပြည်နယ်ကလည်းတုတ်တာပဲကချင်ကပြားကလည်းတုတ်တာပဲချင်းပြည်နယ်ကပြားကလည်းမရောက်လိုက်ကိုစော်တာပဲနော်ရှမ်းပြည်နယ်ကပြားကလည်းမရောက်လိုက်ကိုတုတ်တာပဲနော်ရန်ကုန်မှာရှိနေတဲ့ပြားကလည်းမရောက်လိုက်ငဲပါဦးတခါတည်းအော်အော်မတက်အောင်တုတ်ချလိုက်တာပဲမရောက်လိုက်အော်ပြီးတော့မှအခုဘလူတွေဖြစ်နေပြီသူအော်ပြီးတော့မှလန့်ဖြန့်နေပြီငိုအောင်သူမငိုယုံတမယ်ပဲလေမရောက်လိုက်မမငိုယုံတမယ်ပဲသူ့ဘသူကလက်ခံလို့လေကီတူလူတူကိုအာမဆန်းတဲ့မဆန်းထိုက်တဲ့ဟာလို့သွားဆန်းတာ哦ကီတူလူတူကိုမလုတ်တဲ့မလုတ်ထိုက်တဲ့ဟာတွေသွားလုတ်တာ哦ကီတူလူတူကိုမဆန်းတဲ့မဆန်းထိုက်တဲ့ဟာတွေသွားဆန်းတော့ကီတူလူတူကလည်းဝိုင်းကလော်တုတ်လိုက်တဲ့ခါကျတော့သူတို့ပါဖြစ်သွားတယ်ကွလေအကုန်လုံးပြတ်တုတ်ကုန်เนาะအဲ့ဒါကြောင့်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတဘာဝကြကြပဲစဉ်းစားပါတဘာဝကြကြကီတူလူတူကတတ်လာတဲ့အစိုးရကိုတဘာဝကြကြလက်ခံပါကီတူလူလူလှုပ်ချင်တဲ့ဟာလေးတွေကိုပေးလို့လိုက်ပေးလို့လိုက်เนาะကိုကတမနာလှုပ်ရမှာဥဆောင်သူဖြစ်တာမဟုတ်ဘူးကလကနောက်ွယ်ကနေပြောမှလည်းနာမည်ကြီးသွားနိုင်တာပဲเนาะနာမည်ကြီးသွားနိုင်တာပဲမရောက်နိုင်ကတကယ်ဆိုလို့ရှိရင်အမျိုးသားရင်ကြားစီကိုသူကစပြီးတော့မှတုံးမယ်ဆိုလို့ရှိရင်အမေစုခီးစဉ်ထွက်ကြတဲ့နောက်မှာမရောက်နိုင်လက်ကိုလိုက်ရသူမလိုက်ဘူးမလိုက်ပဲနဲ့သူကတရှူတွေပဲတောက်လျှောက်ထဲခဲ့ပြီးတော့မင်းအောင်လိုင်ရဲ့အခုအာနာတင်းချင်းရဲ့နောက်ွယ်မှာဟိုသူ့ရဲ့ဆရာတွေရှိမယ်တန်ရွှေတို့เนาะခင်ညွန့်တော့အကြမ်းမစစ်ကောင်စီအုပ်စုအတိုင်းဝန်းတွေရှိမယ်အကုန်လုံးကမြှောက်ပင့်ပြီးမှာပေါ့မင်းဒါလေးလှုပ်တဲ့နဲ့ဒါလေးလှုပ်တဲ့နဲ့ဒီလိုလေးလှုပ်တဲ့နဲ့ဒီရဲ့ချပွားအဲ့နဲ့မင်းအောင်လိုင်လဲเนาะခါငါတို့ရဲ့အတိုင်းဝန်းမှာရွှေတွေရှိတယ်စိတ်တွေရှိတယ်ယတနာတွေရှိတယ်ဒေါ်လာတွေရှိတယ်ငါတို့မှာဒီတဘာဝဓံွေရာနေရထားတဲ့ငါတို့ခိုးထားတဲ့ဟာတွေရှိတယ်အဲ့ဒီဟာတွေပေါ်မှာငါတို့မိတင်းပြီးတော့မှအာနာသိမ့်နေကွာဆိုပြီးတော့မှချပလိုက်တာငါတို့အနောက်မှာတရုတ်ကွန်မြူနီလည်းရှိတယ်ရုရှားလည်းရှိတယ်အခုကြတော့သူ့နောက်မှာဘယ်သူမှမရှိတော့ဘယ်သူမှမရှိတော့အဲ့ဒါမကြွားရဘူးမကြွားရဘူး तू ကြွားတယ်မင်းအောင်လိုက်ကြွားတယ်မင်းအောင်လိုက်ကြွားတယ်မကြွားတဲ့မကြွားတိုက်တဲ့ဟာတွေကြွားပြီးတော့အာနာကောက်သိမ့်လိုက်တယ်ငါမှာစစ်သားတွေရှိရဲ့ငါမွေးထားတဲ့စစ်သားတွေရှိရဲ့ငါမွေးထားတဲ့ကလေးစစ်သားတွေရှိရဲ့အေးအခုတော့အဲ့ကလေးစစ်သားတွေအားလုံးကတခါလေးငရေပြည့်ရောက်ပုံပဲကလေးတွေအားလုံးဘူးမသိဘာမသိနဲ့စစ်သွားတိုက်ကြတယ်မင်းအောင်လိုက်အဘအတွက်အဲတခါလေးငရေပြည့်ရောက်ကောငရေပြည့်ရောက်ကောနော်အဲ့လိုမျိုးအဲ့တော့ဘာပဲဖြစ်ဖြစ်အပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့ဟိုတဘာဝကြကြကိုကျွန်တော်သုံးသက်ခိုင်းနေတာတဘာဝကြကြသွားတဘာဝကြကြ flow တိုင်းပဲသွားနော်တဘာဝကြကြသွား flow တိုင်းသွားအခုကလွတ်တော်တွေဘာတွေညာတွေခင်ဗျားလာမေးမနေနဲ့မြန်မာနိုင်ငံအခုနိုင်ငံတော်အသစ်တီးဆောင်နေတယ်နိုင်ငံတော်အသစ်တီးဆောင်နေတဲ့အခါမှာအယားယားအသစ်ကိုပဲသွားပြည်သူလူထုကအခုမြန်မာနိုင်ငံကိုတီးဆောင်နေတယ်ပြည်သူလွတ်တော်ဆိုတာတတ်တတ်သူ့ဟာနေသူ flow နဲ့သူ့ဟာနေသူဖြစ်လာလိမ့်မယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရောတော်ပြွတ်တော်တွေနဲ့အစိတ်သားတွေနဲ့ခွဲခံထားတဲ့လွတ်တော်မြန်မာနိုင်ငံမှာအလိုမရှိဘူးပြည်သူကသူ့အနေနဲ့သူမြန်မာနိုင်ငံကိုအသစ်တီဆောင်နေတယ်အသစ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တာဘာမှမလို့ကြည့်ဘူးဘာမှမလို့ကြည့်ဘူးဒါမဲ့ပြည်သူကပြည်သူပိုင်တော့အကုန်ပြန်သိမ်းလိုက်မယ်နော်အဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီပတ်ပတ်ဆက်ဆက်ခံရလိမ့်မယ်ပြည်သူကပြည်သူပိုင်အကုန်ပြန်သိမ်းမှာအဲ့တော့အခုနှစ်သစ်လည်းဝင်လာပြီအကြမ်းမစစ်ကောင်စီဘက်ကအယူကွက်တွေနင်းလာပြီ NUG နဲ့ပူပေါင်းတလူလူဘာလူလူညာလူလူအကွက်တွေပါကြီးသူတို့ဆင်လာပြီနည်းနည်းကြမ်းလာပြီစကီးလေးတွေကเนาะပြီးတော့ဟိုနက်ဂရော်လူလူဟိုဘေးလင်းလူလူဟိုအာလူလူဒီအာလူလူထွက်လာပြီအတန်းနေအဲ့ဒီနောက်ကိုဘယ်တော့မှကျွန်တော်တို့ကအာယုံမလိုက်ပါမလိုက်မိပါစေနဲ့ဘယ်တော့မှမလိုက်မိစေနဲ့ကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကနိုင်ငံရေးကိုတဘာဝကြကြပဲသုံးသက်ပါနိုင်ငံရေးကိုတဘာဝကြကြပဲမြင်ပါမြန်မာပြည်သူပြည်သားကိုမြန်မာပြည်သူပြည်သားအတိုင်းမြင်ပြီးတော့မှပြည်သူလူလူရဲ့စီးလုံးညီညွတ်ချင်းအားကိုတဘာဝကြကြပဲကျွန်တော်တို့ကဆက်ပြီးတော့မှသုံးပါနော်တဘာဝကြကြကိုဆက်ပြီးတော့မှသုံးပါတဘာဝမကြလို့ရှိရင်အကြမ်းဖက်စစ်ကောင်စီလိုပဲကြားတုတ်ခံ
ตบาวะมาจ้าโลชิงอาจารย์แม่สิกกองสีโลโหปะตุกขันพี่รอมาโหปะตุกขันพี่รอมาโหสุบยัดตัดแต่บวะโหยกตัวเลยตบาวะจัจจะสั่นในอตางกูถาตั๋วเนาะเมม่าနိုင်ငံသားရဲ့ flow တွေမှာပဲနေတောင်ပေါ်မြေပြတ်မခွဲခြားတယ်မြန်မာနိုင်ငံသားရဲ့ flow တွေတော့မနေအကြမ်းတ်စစ်ကောင်စီလိုကြက်မပြေတဲ့အုံနောက်မျိုးတွေသွားမလုံနဲ့ပြည်သူလူထုကိုသွားအားမဆန်းနဲ့အခုသူသွားအားဆန်းတာဘာတွေဖြစ်သွားပြီလဲနားရီကနောက်ပြည်သူလူထုကတချို့ပြည်သူလူထုကအမလီနက်ဂရောဆိုရင်အသေးသဘောကြနော်နက်ဂရောတို့ဗေဒင်တို့နက်ခတ်တို့အယူမူပဲနှလုံးတီတွေပါထိုးတာဆာအဲ့နက်ဂရောအတိုင်းတချို့ကမင်္ဂလာစောင်းနာတွေအားဆာနတ်လူကိုမေးလိုက်အောင်ခင်ဗျာနတ်တွေဗေနတ်တွေမှာဒီချိန်မှာသွားပြီးအာကိုမနေနဲ့တဘာဝကြကြတိုင်းမြန်မာနိုင်ငံရဲ့အခြေအနေကိုသုံးသပ်ဖို့အတွက်လိုအပ်ပါတယ်။ဒါနိုင်ငံရေးနတ်တွေအရေးမဟုတ်ဘူး။ဘာသာရေးလည်းမဟုတ်ဘူး။နိုင်ငံရေးနိုင်ငံရေးမှာလူစွမ်းအားအရင်အမြင့်အပေါ်မှာပဲအခြေခံပြီးသွားတာ။လူကိုလူလိုတန်ဖိုးထားတတ်ရင်ရပြီအစီ။အဲ့ဒါ okay ။ခဏဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်တိုက်တဲ့ဟာကိုယ်ွယ်နိုင်တယ်။လူစွမ်းအားအရင်မြင်လူကိုလူလိုပဲမြင်ရမယ်အဲ့ဒါနိုင်ငံကြီးအစ်စ်နော်လူကိုလူလိုပဲမြင်ရမယ်လူကိုလူလိုပဲမြင်ရပြီးတော့မှလူကဲ့သို့လူသားဆန်တဲ့စိတ်ဓာတ်နဲ့ဆက်ဆံပြီးပြည့်စုံပြိုးထောင်ရမယ်ဒါပဲဒါပဲကြောသားညင်သာလုံးဝမခွဲခြားရဘယ်သူမုံမွေကိုတာသမီးပဲဘယ်သူမုံမွေကိုရှင်သွေးပဲဘယ်သူမုံမွေအဲ့ဒီလူမျိုးစိတ်ဓာတ်ဒီအဲ့လိုစစ်တမ်းကြီးရှိမှဝင်ကြီးလုတ်လို့ရမယ်နော်နောက်ပြီးတော့မှလွတ်တော်အမှတ်လုတ်လို့ရမယ်နော်တမနာဝင်ရွေးချယ်လို့ရမယ်နော်အဲ့ဒီလူမျိုးစိတ်တက်တော့မရှိဘဲနဲ့ဟိုရွေးချင်တာတွေရွေးရက်ွက်လူကြီးလုတ်ချင်တာတွေတက်လို့ဟိုအားပြီးလို့ရှင်မြန်မာနိုင်ငံကစီးပွားရေးနိုင်ငံရေးတိုးတက်မှုကိစ္စတွေမတော့ရအောင်သူတို့ရဲ့ဘာသာရေးအယူဆမှုတွေလူမျိုးရေးအယူဆမှုတွေသူတို့ရဲ့အုပ်စုအသင်းအဖွဲ့တွေရဲ့ပြဿနာတွေနဲ့တိုက်ခိုက်နေမှုကြောင့်နိုင်ငံကမအုပ်ချုပ်ရတော့သူတို့ပြဿနာနဲ့နေတယ်မယ့်အကောလုံးကပြဿနာတွေကြောင်းလဲပြီးတော့မှချကြတာတုတ်ကြတာနိုင်ငံအဲ့ဒီမှာစုပ်ပြတ်တက်ပြီးကြံနေတာကြံရဲ့ဟောအဲ့ဒီပြဿနာတွေကိုကျွန်တော်တို့ကတတိထားပါအဲ့ဒီ flow တွေကိုကျွန်တော်တို့ကတတိထားပါအခုအချမ်းမစစ်ကောင်စီဘလို့မှသူအုပ်ချုပ်လို့မရဘယ်အုပ်ချုပ်လို့ရတတိုင်းပြည်လုံးမှာရှိနေတဲ့ပြည်သူလူထုကညီညီညွတ်ညွတ်နဲ့အုပ်ချုပ်ထားတာတည်တည်ချာချာမြန်မာနိုင်ငံကိုကင်းဆောက်ဒီအချိန်မှာပြည်သူပြည်သားနဲ့လုံးဝမတောင်းဘူးသူကကင်းဆောက်ရတယ်တရင်အချက်လက်ပေးရမယ်တယောက်နဲ့တောက်တူနဲ့တူတရင်အချက်လက်တွေပေးရမယ်ကင်းနေဆောက်ရမယ်တယောက်နဲ့တောက်တူနဲ့တူပြောရမယ်ဆိုရမယ်ပန့်ပို့ရမယ်ဒါတွေကျွန်တော်တို့ကအဓိကလုံးဝမအပိုင်းကြီးရောက်ပါပြီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့ကအစင်တဲ့အစင်တဲ့အမြဲတမ်းကျွန်တော်တို့ကပြန်လဲတုတ်ပြန်နိုင်ဖို့အတွက်ကိုအမြဲတမ်းပြင်ဆင်တာအခုအယူကွက်တွေရှောက်နင်းနေတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီအယူကွက်နင်းနေတဲ့လက်ကွက်တွေထဲမှာကျွန်တော်တို့မကြောက်ရမိပါစေနဲ့နိုင်ငံရေးပြည်သူလူထုဒီတိုင်းမဲ့အားလုံးလူမျိုးတိုင်းလူနယ်တိုင်းပြည်သူလူထုပို့ပြီးချစ်ပါပြည်သူလူထုပို့ပြီးတော့မှတန်ဖိုးထားကြပါပြည်သူလူထုအချင်းချင်းပို့ပြီးတိဆောက်ပါအဲ့တော့အခု2020နဲ့နှစ်မှာမြေပြင်အနေအထားတရင်ကြီးအများကြီးပြောချင်းတော်ညာလဲပဲအရန်အရေးကြီးတာကပြည်သူလူထုစီလုံးရေးပို့ပြီးအရေးကြီးပါတယ်ပြည်သူလူထုတအူးနဲ့တူတယောက်နဲ့တယောက်ပို့ပြီးတော့မှတွေးမကွဲဖို့ပို့ပြီးအရေးကြီးပါတယ်အကြမ်းတ်စစ်ကောင်စီကတရင်အဖြစ်အမှောက်နဲ့မလုံးနေပြီးတော့မှတွေးခွဲမဲ့လမ်းစဉ်တွေကိုသူကပို့တော့မှာတွေးခွဲခြင်းလမ်းစဉ်တွေကိုပို့တော့မှာအဲ့ဒါတွေကိုကျွန်တော်တို့ကအယောအဆားပေါ့နော်အကြမ်းတ်စစ်ကောင်စီနဲ့ဘယ်တော့မှအယောအဆားသွားမလုံးနဲ့နော်အယောစားတော့မလို့ ਨੇ ။ဘာလို့ဆိုနှစ်ပေါင်း80ဒီကောင်နေအယောစားနေဘောက်တော့လုတ်ခဲ့တယ်။ဘာဂရီမမတီးကြဘူး။ဘာဂရီမမတီးပြ။ဒီအချိန်မှာကအကြမ်းမစစ်ကောင်စီကမြန်မာနိုင်ငံကြီးကနေလုံးဝပယ်ထွက်သွားရမယ်။ပယ်ထွက်သွားရမယ်ဆိုတာကဒီအကြမ်းမစစ်ကောင်စီတခုလုံးပြောနေမှာမဟုတ်ဘူး။အကြမ်းမစစ်ကောင်စီအဲ့လိုအထဲတွေကထိပ်ပန်းရကောင်နေအကုန်လုံးပယ်ထွက်ရမှာ။အဲ့ဒါကိုသူတို့အတွင်းထဲမှာသဘောမပေါက်တာ။မင်းအောင်လိုင်ရဲ့ဒီ sorry ဒီသူတို့ရဲ့စစ်တပ်ထဲမှာအဲ့ဒီသဘောကိုသဘောမပေါက်ဘူး။တကယ်ဆိုဒီပြဿနာကထိပ်ပိုင်းမှာရာဇဝတ်မှုကျူးလွန်တဲ့ဆုံးဖြတ်ချက်မှားတဲ့ခေါင်းဆောင်တွေ9ယောက်6ယောက်အလောက်လောက်ရှိမျိုးပေါ့နော်သူတို့နဲ့ပတ်သက်တဲ့အပေါင်းအသင်းအတိုင်းဝိုင်းကိုဖယ်ထုတ်လိုက်လို့ရှိရင်မြန်မာနိုင်ငံကပြီးနေပြီပွဲကပြတ်နေပြီနော်ကျန်တဲ့ပုံကိုယ်တွေနဲ့ဆက်အလုပ်လုပ်မယ်ပြီးလို့ရှိရင်သူတို့ရဲ့အဲ့လိုမျိုးပေါ့နော်ပေါ်တင်အရေးယူလိုက်တယ်ပေါ်တင်အဲ့လိုမျိုးတရား
ซอูซ้มมาไล่รู้สิตำรวจเนี่ยมาเลยเบ็ดดอเบ็ดอคามามาปิดูลูดูโกยันชาบิทุกข์ไปเมฆาวซอมอยู่ปอลาเยรอมาหมอบุหมาตาเราอองกูสันนมูนาก้องปะไปแล้วมาลุบยามาเนาะอะราตรุอตวินเนี่ยลุบกูไม่ลุบปูตรุอตวินเนี่ยโมเฮ้งนูบารูงาไปแล้วมาลอบีลุบบีตะตะคูลงกูตะเถิงอหมองฉาบไล่ดาตรุอานาเต็งปิแล้วมาอะยินซ้องลุบได้กฤษะไม่เอาเลยอานาซะเต็งปิได้เฉยมาอะยินซ้องลุบได้กฤษะตรุตะตวินกูตะเถิงอะยินอหมองฉาบไล่တဲ့အရင်မောင်ချလိုက်တာ။နောက်မြားဝတီနဲ့မြမအတောင်တို့ကတိမ့်နေဆိုတာလေ။တို့တက်တွင်းနေတဲ့မှာအဓိကကြည့်လို့ရအောင်တို့ကအခုလုံးလုပ်လိုက်တာ။အရင်ဆုံးအကြမ်းမစစ်ကောင်စီတိမ့်တာဒီတို့ရဲ့တက်တွင်းကိုတို့အရင်ပြန်တိမ့်တယ်။တို့ရဲ့တက်တွင်းကိုတို့အရင်ဆုံးအခြေချုပ်အရင်ပြန်ချတယ်။တို့ရဲ့တက်တွင်းထဲမှာရှိနေတဲ့လူတွေအလုံးကိုတည်င်းအမောင်အရင်ပြန်ချပလိုက်။ပြီးတော့မှပြည်သူလူထုပြည်သူလူထုကိုသူလုံးဝဖုံးလာတာ။တဖြည်းဖြည်းအဲ့တော့သူ့အတွင်းလူတွေကိုသူကသူတို့နဲ့တခါတည်းစုပ်ပြတ်တတ်တဲ့ဘဝကိုခေါ်သွားတယ်။တကယ်ပဲလေအဖြစ်ရက်ဆက်ကသူ့ရဲ့လူတွေအခုစုပ်ပြတ်တတ်ကုန်တာပဲ။ကဲမဲအခုခင်ဗျားတို့စစ်သားတွေဘယ်တိုင်းနဲ့ပြည်နယ်ကနေပြီးမှခင်ဗျားတို့ကိုလက်ခံတယ်။ဘယ်သူမှလက်မခံဘူး။စုပ်ပြတ်တတ်တယ်ရပဲ။အကြမ်းစစ်ကောင်စီနဲ့ပူးပေါင်းတဲ့အဖွဲ့တွေပြူစောထီးပဲဖြစ်ဖြစ်ပြူမဲထီးပဲဖြစ်ဖြစ်အားလုံးကဘယ်တိုင်းမှဘယ်ပြည်နယ်မှခင်ဗျားတို့ကိုလက်မခံဘူး။နော်လက်မကံဘူးပြည်သူလူထုကတဘာဝကြတော့လေကြိုက်တာအဲ့တော့ခင်ဗျားတို့ကခင်ဗျားတို့ရဲ့ flow တွေနဲ့ပြည်သူလူထုရဲ့အတွင်းထဲမှာခင်ဗျားတို့အုပ်ချုပ်ဖို့ကြိုးစားတာအောင်မြင်လားဆိုတော့ဘာမှမအောင်မြင်ဘူးအဲ့တော့ပြောချင်တာနိုင်ငံရေးကိုတဘာဝကြကြပဲမြင်ပါနိုင်ငံရေးကိုတဘာဝကြကြပဲပြောပါဟိုဟန်ဆောင်မှုတွေတိတ်မပါနဲ့လှည့်စားမှုတွေတိတ်မထဲပါနဲ့မြန်မာနိုင်ငံမှာလှည့်စားမှုများတယ်ဟန်ဆောင်မှုများတယ်ပြီးလို့ရှိရင်ဟိုနောက်ကျောဓာတ်နဲ့ထိုးတာတွေကများတယ်ပြီးလို့ရှိရင်ဂျဘိုးလိပ်ဖြောင်ပြောတာများတယ်။ဂျဘိုးကလည်းလိပ်ဖြောင်ပြောပလိုက်တယ်။အဲ့လိုမျိုးဟာတွေကများတယ်။ပြီးလို့ရှိရင်အခုသတင်းတွေဆိုလို့ရှိရင်တော်တော်များများဟိုလိုမျိုးပေါ့နော် hot news ဘယ်လိုလဲမသိဘူးအဲ့လို fake hot news တွေအရင်နားထောင်ကြတယ်။တော်တော်လေးနားထောင်ကြတယ်။ကျွန်တော်တော့တိုက်တွန်းချင်တယ်ကွာ။တဘာဝကြကြကိုသုံးသပ်ပါ။တဘာဝကြကြပြည်သူအရာတာအတိုင်းစီးလုံးညှို့ချင်းကိုအကောင့်ထင်ရအောင်ပေါ့ပါ။ပြည်သူလူလူအချင်းချင်းအဲ့တော့ပဲကျွန်တော်တော့ဒါဟိုကလောက်တယ်ကျွန်တော်တော့တိုက်တွန်းနေပေါ့နော်အဲ့ဒါကြောင့်ဘဲဘီတွေနေဘဲရတရားတွေဘာကတော့ဘလို့လုတ်လိုက်ပါဒီကတော့ဒီလိုလုတ်လိုက်အမလီအုံနှောက်ချောက်ပြီးယူသွားလိမ့်မယ်ဘာမှရှောင်မလို့နဲ့လူသားတယောက်ရဲ့တန်ဖို့ကိုလူသားတယောက်ရဲ့အတိုင်းပဲသုံးသပ်ပါလူစွမ်းအားအရင်မြစ်ကိုအသေးလေးလာပါလူစွမ်းအားအရင်မြစ်ကိုအရန်လေးလာအခုမြန်မာနိုင်ငံမှာအရန်လိုအပ်နေတာလေလူစွမ်းအားအရင်မြင့်နိုင်ငံကအခုတော်တော်လေးကိုပြည့်စည်သွားပြီဖြစ်တဲ့အတွက်ကြောင့်လူစွမ်းအားအရင်မြင့်အဲ့ဒါကိုအရင်ဆုံးလေးလာတဲ့သူတွေကတိုးတက်မယ်လူစွမ်းအားအရင်မြင့်မလေးလာတဲ့လုပ်ငန်းတွေလူစွမ်းအားအရင်မြင့်တာမုံမထားတဲ့အဖွဲ့အစည်းတွေလူစွမ်းအားလူကိုလူလိုမမြင်တဲ့ကောင်တွေအားလုံးကစီးပွားရေးပြတ်မယ်ကွာပြောချင်တာလူစွမ်းအားကိုအရန်တံမှုထားပြီးတိဆောက်တဲ့ကောင်တွေဝုန်းဆိုပြီးတော့မှဖုန်ပြိုးတိုးတက်သွားအခုမြန်မာနိုင်ငံကြီးမှာတိုင်းဒါလက်နက်ကန်ကြီးအရန်တိုးတက်မယ်အဲ့ဒါဘေးရင်ဟောစရာမလိုဘယ်ဘေးရင်ဆရာရှိမှလဲကျွန်တော်တော့တွတ်တာလည်းမဟုတ်ဘယ်ဘေးရင်ပုံကိုယ်ကြီးရှိမှလဲတွတ်တယ်မဟုတ်တဘာဝအတိုင်းပဲကျွန်တော်ပြောမှာဘာကြောင့်တိုင်းဒါလက်နက်ကန်ကြီးတိုးတက်မှာလဲဘာကြောင့်တိုင်းဒါလက်နက်ကန်ကြီးအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဟာကိုကြော်သွားမှာလဲတိုင်းဒါလက်နက်ကန်ကြီးကလူစွမ်းအားအရင်မြေမျိုးဆက်တဲ့လူငယ်တွေကိုအသေးတံမှုထားတာသူတို့ရှိရောက်လာတဲ့ generation C တွေ PDF တွေကိုဖခဲ့လို့မိကလို့အသေးပြည့်စုံပြူထောင်တာထမင်းကျွေးတယ်တင်နှင်းတင်ပေးတယ်အိတ်စရာနေရာပေးတယ်အတတ်အငယ်လုံခြုံလာလို့ရှိရင်အတတ်နဲ့ရင်းပြီးတော့မှကာကွယ်စောင့်ရှောက်ပေးတယ် human resource အဲ့တော့ဒီနိုင်ငံရေးကြီးမှာတိုင်းသားတွေကအကြမ်းတိုးတက်သွားတယ်တိုင်းသားတွေကအများကြီးတိုးတက်သွားပြီးတော့မှတိုင်းသားတွေနဲ့ပတ်သက်ပြီးတော့မှအမြင့်အရန်ကြည်လင်နေတဲ့ပြည်သူလူထုတွေကတိုးတက်သွားတယ်နောက်ပြည်သူလူထုကလည်းကို့မှာFederal Democracy တိုင်းသားတပ်မတော်ကြီးတွေအားလုံးရှိရဲဆိုတော့ယုံကြည်စိတ်ချမှုပိုပြီးတိုးတက်သွားလိမ့်မယ်။အကြမ်းစစ်ကောင်စီဘက်မှဘယ်သူမှယုံကြည်စိတ်ချမှုမရှိတော့အကြမ်းစစ်ကောင်စီမှာဘယ်သူမှဟိုယုံကြည်အနန္တာလေးမရှိတော့အဲ့ဒါမြန်မာနိုင်ငံရေးရဲ့အခြေအနေကအဲ့ဒီတိုင်းပဲအဲ့ဒါဘယ်နဲ့သွားတက်တာမဟုတ်ဘူးနော်ဟိုဝါတွေသွားတက်တာတွေဒီအရသွားတက်တာတွေဟိုပွဲတွေတင်တာတွေဒီပွဲတွေတင်တာတွေဘာမှရှိတော့တဘာဝအတိုင်းပဲသုံးတက်တာတိုင်းသားလက်နက်ကိုင်တွေပြီးတော့ PDF တွေ generation C တွေသူတို့အများကြီးတိုးတက်မယ်
อมยาจีดุแต่พระเจ้าเลยสรลุสวนอาเยมีกูอายันตามุทาเลยอัตตเนอมยาเยมีกากวยเลยสร้างชาวเลยเทนเทนเนไอ้ลุงอยู่อภัยดีเอาอายันดุแต่อย่างดูได้ไหมอะคือดีกันนี่ก็คงมีอาจารย์แม่สิ่งก่อนสิอยู่กันนี่มาบอก DSC ปุ๊บมาเช่าไม่ตุ้มชิบุ DSTA ปุ๊บมาเช่าไม่ตุ้มชิบุปุ๊บเดนันเช่าไม่ตุ้มชิบุตัวเนี่ยพัฒนาเสร็จได้เหวี่ยงไม่ตุ้มชิบุแต่นายงานลงกับ PDF PDF generation to generation สิอเมริกูดีใช่ไหมเป็นเมนตายุคเช่นเมนตามีตุ้มมันเนี่ยไม่จู้สิ่งช้าขณะรู้เป็นเมนตาเป็นขณะรู้ดีใช่ไหม PDF ที่เอาก็ออนไลน์ช็อตสอดสายมาสีตาอย่างไรจีว่าว่าก็ไอ้ไรสายนี้ก็เปลี่ยนวันเลยดีใช่ไหม PDF ที่เจเนอเรชันสี่ยังไม่น่าเชื่อมาตัวเนี่ยไม่น่าอู้ขณะรู้หูเตี้ยวสองตัดเตี้ยสาลีเลยดีเตี้ยวสองตัดเตี้ยสาลีเลยขณะรู้ข้อตัวมือมาสีอย่างไรเนี่ยกี่สาลีอาร์โล PDF ที่ก็ขณะไอ้ไม่น่าเลยจะเปล่าเลยไอ้ยุ่งเช่นไม่น่าเลยจะเปล่าเลยถ้าจะน้องก็เท่าไม่รู้เนาะทว่าว่าแต่จะน้องเปล่าPDF ก็อดีตจะเป่าเด้ขณะรู้อารมณ์อยู่หูโอ้หูไม่น่าเลยดีไม่น่าเลยขณะรู้ตีนี่เลยใช่ไหมตัวนี้มาชินี่เลย PDF ก็อากาศก็เราไปก้าวไปแล้วผิวอ่ะตั้งชียาผิวอ่ะตั้งชียาเลยอันนั้นตัวนี้มาชินี่เลย PDF เดียวก็ก้าวไปเลยละดิสโก้ดันส์เนี่ยสวยไปเลยละอันนั้นผิวอ่ะตั้งชียาแต่กระเป๋าลงอ่ะตัดอาบีกูอาบีจ้าละจ้าละแต่กระเป๋าลงอ่ะตีอาบีจ้าพิจารณาเมื่อนาก็ PDF ที่ generation สี่อ่ะก็มีเสียตัวไปเนาะเราเชี่ยวเชี่ยวมา PDF เนี่ยพัฒนาสารันดูรีย์บ้าถ้าจะน้องอาจารย์พี่ละสารันดูรีย์บ้า PDF ที่เนี่ยพัฒนาเพราะว่าอภิมณีกูย้ายบ้าอารมณ์สารันดูรีย์ย้ายเดินสบายบ้าถ้า PDF ที่เราเล่าสู่บ้าอันนี้ที่อะไรก็กูก็ลุงเอริก็ปูบล้อมา PDF กูลงปูบล้อมเพื่ออะไรเข้าไปละPDF ที่เย่แสดงเลยดิแสดงดูเลยดิ PDF แสดงดูมีอะน้องเอ็นวีจีสุยานเลยที่ไลฟ์กูดูรู้สิเราไปว่าลูกจันทร์ตั้งสุยามาเลยแล้ว PDF เนี่ยพัฒนาแสดงดูเลยดิเป็นยาเปลี่ยนเลยอันนี้จะยังไปว่าเนาะแล้ว PDF บลูพิชลาเดเล่ PDF บลูมีเป้าพวานาเดเล่อันลูกแสดงดูเลยดิอันนี้ยังไปว่าเนาะเข้าไปละแล้ว PDF เนี่ยเป็นยาไปการีอันนี้ยังไปว่าอาจารย์มาสิ่งของสิ่งนี้พัฒนาสุดที่มีตัวเลยปุ๊บมาชี้เลยลงเลย PDF เนี่ยพัฒนาได้ยุ่งชิงกายดีใช่ปีวะไม่เลยกบามาออสการ์สู้ยี่ดองยาวบ้างไหมแต่แกบอกว่าออสการ์สู้ยี่ยาวบ้างมา PDF เนี่ยพัฒนาได้สั่นเลยใช่ Generation สี่เนี่ยพัฒนาได้ยุ่งชิงกายดีใช่แต่กบาลงอ่ะออสการ์สู้ดีใช่กว่ากว่าปีมาเว้นเว้ยดีอันยาจียามา YouTube มาเต็มเลยอันยาจียามาอันยาจีแต่กบาลงอ่ะอันยาจียามาถ้าเช่นเช่นเลยไม่บอกละใช้ชาบเลยพ่อมาอ่านนำเนี่ยแต่แกนำมาจิ้มรายได้โคชาบเรามา PDF ดีเนี่ยปัตตาเดะลิจิเตนานี PDF ดีเนี่ยปัตตาบีขันยศใส่ทารีเราว่าอินเทอร์เนชั่นแนลเลเวลใช้ชาบเลยเราปีดูรู้ด้วยบรรเลาที่ตัวเรตีกูสตีทารีสุเรหามิบอกเนาะขันทารีสุเรสิกเดะใช้ชาบยาละเราสู้มาอ่านชัดตัวเลยตุลุรีชัดกบ้ากัน PDF ดิ PDF สุราตามมา PDF ชิลาราไม่พูดอินเจเนียร์เลยชิลาราเว้ยแล้วประมาณเสียวันนี้เลยชิลาราเว้ยคุยสิปาร์กูเลย PDF ชิลาราเว้ยหิมะกุศลยาเดลเลย PDF ชิลาราเว้ยแต่เชื่อสู้ PDF ที่มามึงลาร้องสั่งไลน์ดิแกอลูซานันตุลีดิอันยังจีใหญ่ซะมาจะน้องสู้อะไรไม่ยอมเล่นอีกละเห็นละไอ้มันยังอยู่อารมณ์อยู่ฮะอาจารย์มาสิกองสิยาวปีเนี่ยอภิมีดีกวยตัวเลยเนาะไอ้เนาะกูว่าไอ้อาทิตย์เดียวยาวหลายเลยค่ะจ้ารออาทิตย์เดียวมากูนี่กูมองมาเลยรู้ศาสนาเย่นับประมาณกูแค่รู้อาจารย์ฮาริกูพีซีปีดาลีนับประมาณไอ้รูปแบบอาทิตย์เดียวมาเว้ยตัวเย่เนี่ยบาเป็ดไอ้น้องจ้าตัวอะไรเอ้ยไอ้น้องจ้าเลยเขาบลูมิวเลยหรือเปล่าเนาะมุ้ยนี่ป่วยสิโลเชนบลูมุ้ยนี่ป่วยกี่ลีดีคุยจ้าราแค่ด่าเรื่องยาจีเป็นยาเบลีเรื่องยาใหญ่ป่ะอะไรกันไหนเงี้ยนึกมาชินี่เด้ไหนเงี้ยตมาจีเด้อาโลอาซะทบเป่าละเลยเนาะทบเป่าละเลยอะไรเรื่องยาจีลูบูด้วยลูอับปาเลยนับประมาณปีเดียป่ะจำชื่อละอะไรเลยปีเดียตมาเตียวเย่บลูชิบอลละอะไรเลยพาลูมิวสิกเด้เนี่ยด
ีโรมิโอ PDF เตอร์วิ่งลาลาเลสสุดเลยฮาลีดีอันยาจีจันโรดีอ่ะใช้ยาเต็มมาเลยคุณยาฮะดีใช่มาอะไรดีเว้ย PDF เนี่ยปัตตาบีลุลุไม่สู้อันยาจีเว้ยท่านสี่เนี่ยเว้ยท่านสี่เนี่ยเว้ยพ่อมามาโกนายอะไรเนาะแต่นั่นคือปีอันนั้นมาตุรุเนี่ยปัตตาเดฟลูรีตุรุเนี่ยปัตตาเดฮาลีน้อง PDF สุดละก็ดีโรมิโอยูยูลีเต็นันนี่จัดการเนี่ยมาบีบูดีโลเต็นันนี่ปีโลชินสไตซ์อาชินไทม์มาไตซ์อาเมชีโลชินอินเตอร์เนชั่นแนลเลเวอร์เซนิวเนี่ยเต็นเนี่ยซีเอเต็นันนี่แก USA เนี่ยซีเอปูด้วยลีจินเนี่ยฮาริลงมาละญี่ปุ่นนั่งเงี้ยเนี่ยซีเอปูด้วยลีจินเนี่ยฮาริโกลงมาละเกาหลีนั่งเงี้ยเนี่ยซีเอปูด้วยลีจินเนี่ยฮาริลงมาละมันเลยมาอาลาพิมพ์เยี่ยวจ้าวอะไรไหมสไตซ์ดามาบูโล USA มาชีดีแล้วมาเรียนจีเนี่ยลูก PDF เดียซีเอปูด้วยลีจินเอาวาสุบรมานาชาบยาละสิ่งมาได้ด้วยดีนะโอ้ยสิ่งเหลวไปยิงเข้มยาเลยมาเราพิมพ์เยี่ยวจ้าวอะไรไหมเข้าใจปะเนาะเข้าใจปะสิ่งใดเดียเสียมาเขาเดียวจะรู้ปะจ๊ะ PDF เลยดีโอเนาะอเมริกามาชินีเรามาเรียนแต่การดูเนี่ยปูด้วยวิสิยลิจินหายอยู่ชาวอะไรสุรมาตาลบไปเลยปะล่ะมาเราพิมพ์เยี่ยวอะไรไหมอาณาตีเนี่ยสุรหายตัวเนี่ยตัวเปลี่ยนมีกลงสุรมาสุดที่มีชาวอีตัวตัวตู้เย่ตู้เนี่ยตู้เย่มีเอาตู้เนี่ยตัวนั้นตู้ชูเหมือนกันเลยเนาะกูอ่ะบาลเลยสกูรู้สองอย่างชีเรกิซาดูกูอ่ะรู้ว่าไม่รีบปงมาไอ้จอมเบลบอกลีเนี่ยปัตตาบีอ่ะเจ้าหนีกูมองไม่เนี่ยปัตตาบีมาเนี่ยเปล่าคนนั้นเสียที่โอเชนราจูมุยามาพิซูอามาที่กลีดีอัตติยาพีเรที่จูมุยามาไปพิซูอามาไปเนี่ยเปล่าคนนั้นเสียแกพีดีเอฟกูเนี่ยเปล่าชอบเสียเราที่ตู้ตามมันท่านสองจามาละท่านสองปีดูรู้แต่ตั้งลงทำเงินอยู่ไม่ก้อยปีดูรู้แต่ตั้งลงจูบปีชิมไม่จ้าสาวไม่ก้อยเนาะอะไรมีอะไรจะรู้เรียกก็ลองอ่านลบไปอ่ะปีลูกเช่นปีดีเอฟเทมามามาที่แกซีบะสัญญาจวนเจเนปุกุมยาซีเนปัตตาดฮารีกว่าเส้นดำมีจวนจะรู้เรียกปูด้วยลิจเนฮารีอันยาจีลูลูยาเนาะอะลูกเสียมามีมาสูลูจะนอตะคาร์เรปโอเลยจ้าPDF ดีเดี๋ยวมาลูกเสียอันยาจีสิเด PDF สุดายูดัวมามาบุอัตเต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 ดีแล้วอะกูเต้นนั่นอีกยังสิเนี่ยฉันรู้ว่าเราวันบ้าเลยมันลีลามาบีอะมันลีอะกูจะมาเสกของสิขมยารู้มีมวยเกเรกีสักขมยารู้ชอบมาตัวเนี่ยเช่นพี่เนี่ยชอบมาตัวเนี่ยเช่นพี่เนี่ยขมยารู้ชอบมาตัวเนี่ยเช่นพี่เนี่ยเบสเซนี่เชื่อตัวเลยมั้งสุดยิ่งเช่นพี่เนี่ยอินเดียเนี่ยเลเวลพาวเวอร์ตัวเลยมั้งไม่ยอมมีสิเนี่ยนี่ตีเลยเยสยาลีเปลี่ยนเนี่ยเนาะเลยเยสยาลีจะน้องเปลี่ยนเนี่ยมาบุมาโมยขมยากาอัลลูอัตเทนดีละอัตเทนดีเดสโลชินขมยาทัวตัวอะไรเนาะอัตเทนดีลุ่มยาวจะน้องรู้กาอัตเทนดีลุ่มยาวเปลี่ยนมาอัตเทนดีลุ่มยาวแต่ชัวอัลลูมีอัตเทนดีเลยเนาะอัตเทนมันดีเนี่ยเข้าไปละไอ้เราชิมีเนี่ยมาสูรุษเนี่ยคู่สี่นี่เนี่ยตัดดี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 อาลูพาไปพี่เป็นไหนกันกันเนี่ยสี่ปูด้วยลิจิมูรีตุ้ดพี่ขอไล่ลูกเนี่ยไปลูกพี่ลามเลยหืมทำยังไงเลยที่เส้นนี้เราลูกยาวเลยเราลูกยาวแล้วบ่เส้นมาตายดีเนาะซีปูด้วยลิจิยีดาลบยาละพินโตองเจ้าวาเลยนายงานนาดีโตเลยในท่าลู่เลยมาเน่จันว่าจันรู้ยามานายงานนายเอาหน้ากูไปโดมาทิมติวยามานายงานนายเอาหน้ากันจะฉลิจิเลยนะเนี่ยลุยาเลยตุ้มยานายงานก็ประสานชินะกันนั้นป้องจะตัวเลยตุ้มยานายงานก็มาเลยประสานชินะกันนั้นป้องจะตัวเลยยามานายงานนาดีอยากประสานชินะกันนั้นป้องจะเต็มตัวพักไหนตามเปล่าละเนาะพักไหนเปล่าไหนนะยามานายงานอะไรไอเดียอันเด็ดคู่ทวายจีอากงอันลอยอะไรอันนี้ไอเดียอันนี้อันลุ่มอยู่หายอากงอันลอยอะไรยามาบิดูบิดาตัวมาสานเนี่ยยามาบิดูบิดาบลูเลมตู่ยีกันยีกันบลูพี่เนี่ยอะไรมาตู่เนาะไอเดียยามาบิดูบิดาชอบมาด้วยเนี่ยอากงอันลอยอะไรใครไหนกันมาหน้าจีตัดที่ได้อารมณ์ตลอดยามยามานายงานด่าสุลุชินอันลุ่มดีอัดหายยามานายงานด่าสุลุชินเสียอยู่ในปูอัปไลยามานายงานด่าสุลุชินตะขาเลยปีนไรเดเอ๊ตะชู่อยู่เรียรี่อ่ะอัตีเนาะยามานายงานดารุตะคายปิดปีนไรดะอกโลกาลีเองนี่อกโลปิดปีทาไรดะตรุเยนทำไมกันเนี่ยปีบล็อกคู่เขานั้นล้วนเปลี่ยนเนาะยามานายงานดายังไรเปลี่ยน
ไทยนะครับขมยาพันก้าวมามิ้วเล่ก้าวมาเนียอยู่ท่าเล่ก้าวนี่ตรงนี้แม่เอาเงินมาในเงินตาดิชอบมาตัวเนี่ยชอบมาตัวเนี่ยเงินมาในเงินตาชอบตัวลุงเนี่ยโตเลยทำยังไงแต่ไม่แม้ขัดดากาโอชูอีมาเนียนี่ลูกโอชูอีเนียนอ่ะไอ้ดิโอชูอีมาต้องมึงจ้างอารมณ์ตู้ฟลูเนี่ยดูตู้ฟลูเนี่ยดูพี่นี่บีเอาโชยมาว่าลีอาจารย์แม่สิ่งกังสีอาณาจูโรลีแต่แกสูบพี่ดูเย่ฟลูเนี่ยดูตัวอันยามาตู้ตันยามาอะไรจ้ะเอาโชยมาจูจ้าลูนั่นไงจ้าบ่ไม่จูโรสิไม่จ้าเนาะตัวดูอีรันลีไม่ละลามันลาลาไอ้อีรันเนี่ยตัวบีเทมจีเนี่ยเนาะเขาไม่รู้ไอ้เรื่องลีนี่ล่ะล่ะเจ้าตัวอะไรล่ะไม่รู้เรื่องตัวอะไรเช่นนี้มาอย่างตรงตัวล่ะไอ้เนี้ยน่ะเองเป็นเราไม่ทอดเยาว์ล่ะไอ้เรื่องลีนี่ล่ะล่ะเนี่ยตัวดูเรื่องลีมันก็รู้ใบเบล่ะล่ะเจ้าเรื่องนั้นสิ่งกูไม่เชื่อแล้วไม่เชื่อนั้นสิ่งกูไม่เชื่อไอ้ที่ฟลูได้จนรู้ว่าตัวยังไง noမြန်မာနိုင်ငံသားရဲ့တံပေါ်ကမြန်မာနိုင်ငံသားရဲ့လှုပ်ဆောင်မှုပေါ့မြန်မာနိုင်ငံသားနည်းနည်းလုံနိုင်လေတော်တယ်ဗျာမြန်မာနိုင်ငံသားဘလောက်ပဲလုံနိုင်လို့လဲတော်တယ်အခုကပြည်သူလူထုကနိုင်ငံကြီးမှာလမ်းလျှောက်တတ်သွားပြီစကားလည်းတတ်သွားပြီပြည်သူလူထုကစကားတတ်လုံလို့နိုင်ငံကြီးမှာစကားတတ်လုံလို့ပြည်သူလူထုကိုလိုက်ထိုင်လို့မရတော့အမလေးနိုင်ဒီကိစ္စလားပြည်သူကပြောပြသွားလိမ့်မယ်ဒီလိုပြည်သူကအကုန်ပြောပြသွားတာကာကြံ့နေအာတိနာခံဘုရားပြင်တာပြည်သူအကုန်သိရနော်เบยอกมาอหมูกินตะคูဖြစ်သွားတယ်ပြည်သူလူလူအကုန်သိတယ်ဘယ်အချိန်မှာဖြစ်သွားတာဘယ်နှစ်နာရီမှာဘယ်သူကဘယ်လိုမျိုးကားနဲ့ဟာအကုန်လုံးပြည်သူလူလူမှာအချက်လက်တွေအကုန်ရှိပြီလားမလီပြည်သူကအကုန်စမှတ်ကြသွားတာပြည်သူနိုင်အရင်စမှတ်ကြသွားတာဒီຫນွေဦးတော်လည်းမှာဘယ်လိုမှရှင်းလို့မရတော့ဖျောင်းလိုက်ဘယ်လိုမှရှင်းလို့မရတော့အဲတရင်ပြေးဖို့မှုတွေကပြည်သူကအယံမြန်တယ်တဲတဲတဲဆိုတော့မှာအဲ့ဒါလေးအဲ့တော့ပြောချင်တာပြည်သူလူထုကအဆဆအယံယာကိုတိုးတက်ကြောင်းလဲသွားတယ်ပြည်သူလူထုကအငြင်းကျဲသွားတယ်ပြည်သူလူထုကဆုံးဖြတ်တတ်သွားတယ်ပြည်သူလူထုကဥဆောင်တတ်သွားတယ်အမလီဒီချိန်မှာကြိုက်တဲ့အိမ်သွားအမေအဖေ online အမလီတားကြီးအမလီအော်တိုမက်တစ်ကိုထူးကြလိမ့်မယ်အဲ့ဒါပြည်သူလူထုကအော်တိုပဲအမေအဖေအဲဆိုအော်ကြည့်လိုက်ပြည်သူလူထုကအမလီအလိုလိုနေနေဘယ်သူရဲ့အတန်ကကြကြတာငါတို့ယင်သွေးဆိုတာပြည်သူလူထုကအော်တိုကိုတိနေပြီအရင်တော့အဲ့လိုမတိဘူးလေအမလီဂီယုမဆိုင်ဘူးအမလီဒီကလေးလာတင်တာလေးလေကိုဖြစ်တဲ့ကိုကန်နဲ့သွားကြပါဆိုအဲ့လိုမျိုးလွတ်ထားတာအခုကြတော့အမလီကောင်လေးဟင်အိမ်မပြန်သေးဘူးလားရော့ပဆိုင်သွားဟင်ထမင်းမစားသေးဘူးလားဟင်အမလီအခုကအရင်တကားတက်ကိုပြည်သူလူထုကအရန်ကိုကျေစုပြုစုဆောင်တော့တယ်အရန်ဖြစ်တာအမလီတားတော်မောင်အမလီကိုမွေးထားတာကြားနေတာပဲခေါ်တဲ့ပုံစံမျိုးကစဉ်းစားကြည့်တားတော်မောင်နဲ့အမလီမသိရင်သူတို့ကပဲမွေးထားသလိုနဲ့ဒါမှမဟုတ်ပြည်သူလူထုကအဲ့လိုဖြစ်သွားတာလေအုတ်ထင်းသူနေအောင်ယူလိုက်တာအေးတားတော်မောင်လေးဒီမင်းတို့နေမကောင်းလားမကြမ်းမအောင်လားငါတချို့ဆိုလို့ရှိရင်အကိုကြီးဒါလေးလေးကိုညီပြပါအောင်ဒီရဲ့ကိုညီပြပါအောင်အမလီသူတို့နဲ့အမလီတအိမ်နဲ့အတူနေတာကြားနေပဲစကလုံးနေရလာတာလောကရင်းနှီးမှုတွေနဲ့လာတာအဲ့လိုကအမြတ်ကဘာတွေဖြစ်သွားလဲဆိုပြည်သူလူထုရဲ့အချင်းချင်းကြားရေးတွေမှာသွေးစည်းညီညွတ်မှုအားကတော့ကတိုင်ငယ်မှနေတယ်လို့ဖြစ်သွားတာအဲ့လိုတိုင်ငယ်မှနေနေရတယ်ဆိုတော့အချမ်းမဲစစ်ကောင်တွေဘလို့မှသွေးခွဲလို့မရအခုတို့တရင်အဖြစ်မှလို့တယ်ကိုရှယ်လေးဟာသဆန်သွားတယ်လေဘလို့မှလုပ်လို့မရဟာသဆန်မှုနဲ့ပဲအဆုံးသတ်သွားတယ်ဟာကိုရှယ်လေးကွာရှက်စရာကြီးတွားသွေးဆန်လိုက်တာပြည်သူကအကုန်အကြတာစီမြန်မာနိုင်ငံမှာအခုအကြတာအစားပြည်သူတည်တယ်။မတည်တာခင်ဗျားတို့အကြမ်းစစ်ကောင်တွေစစ်ကောင်တွေအဖွဲ့။နော်။မြန်မာနိုင်ငံမှာအခုအကြတဲ့ကိစ္စပြည်သူလူထုကကာကြီးရနဲ့အာဒီတည်တယ်။မတည်တာခင်ဗျားတို့အကြမ်းစစ်ကောင်တွေ။မြန်မာနိုင်ငံကိုပြည်သူအုပ်ချုပ်နေဆိုတာအဲ့ဒါကိုပြောတာ။ပြည်သူကိုခင်ဗျားတို့အထင်ရှော့တွက်လို့မရဘူး။ပြည်သူလူထုကိုရှော့တွက်လို့မရဘူး။ရှော့တွက်တဲ့အဖွဲ့စီခင်ဗျားတို့ဂျောကမ်းမိတာမှာ။ကြောက်ကမိတာပါအဲ့ဒါသူတို့ကရှော့တွက်တာကိုပြည်သူလူတို့
อะคูคูเบรนดีเบรนอุ้งนอกแต่มาทานเนี่ยโชคชับละตะบ่าวว่าจะจ้าไปจันทร์รุ่ยตะบ่าวว่าจะจ้าไปเส้นซาไม่สู้เลยตะบ่าวว่าจะจ้าไปปีดูรู้ก็โอชกเหรอโอชกเหรอสุราแต่สาวลูกชิ้นเป้ทิ้งเหรอบ่เนาะเป้ทิ้งเหรอไอ้ตะบ่าวว่าจ้าได้ฟลูเรมาไปดีป่ะบ้าอะยองกาลามาตึกไปแล้วมามาป่าซีเนี่ยอะยองกาลาป่าลายไอ้เรา5ปีตวยจ้าไปกิจ้าไปตรีลีทาไปป่ะအဲ့ဒါမျိုးဒါပေမဲ့ကျွန်တော်တို့ကဒီလိုတော့ရှိရပါတော့ဒီမိုကရက်တစ်ဆိုတော့ကျွန်တော်တို့ကတော့ဘာဖြစ်ဖြစ်ရဲရဲတောက်တယ်ပေါ့ရဲရဲတောက်တယ်ရဲရဲတောက်တဲ့ပုံကိုယ်တွေရဲရဲတောက်တဲ့လူတွေအဲ့တော့ရဲရဲတောက်တဲ့လူတွေကရဲရဲတောက်တဲ့စိတ်တော်ရှိရမယ်အဲ့ဒါလေးတွေတတိလေးထားပြပါအကြမ်းမတ်စစ်ကောင်စီတွေပတ်သက်တဲ့နိုင်ငံရေးကြုတ်ခွင်းတွေကိုရှောင်နိုင်ကြပါစေနော်ဒီအချိန်မှာပြည်သူလူထုကပြည်သူလူထုကိုပဲယုံကြည်ရမယ်ပြည်သူလူထုကပြည်သူလူထုကိုပဲတတ်မိုးထားရမယ်ပြည်သူလူထုကပြည်သူလူထုကိုပဲကြိုးမွေးရမယ်ပြည်စုရမယ်စောင့်ရှောက်ရမယ်ပံ့ပိုးရမယ်ပြည်သူထက်အရေးကြီးတာမရှိဘူးပြည်သူထက်အရေးကြီးတာမရှိဘူးအဲ့တော့ပြည်သူအရေးကြီးတာကိုအော်နေပြီနော်အဲ့ဒါကိုတချို့ကလာဆဲလို့ရှင်တော့အဲ့ဒီကောင်ကြုံမယ်2020နှစ်မှာပြည်သူတံပိုးကိုပို့ပြီးမြှင့်တယ်မှာပြည်သူသားအဓိကဆိုတဲ့အခမ်းကဏ္ဍတွေကျွန်တော်တို့အများကြီးလုပ်တယ်ပြည်သူနဲ့အတူဆိုတဲ့ဟာကိုလည်းလုပ်တယ်ပြီးလို့ရှိရင်2020နှစ်မှာပြည်သူတံပိုးကိုမြှင့်တင်ရမယ့်လုပ်ငန်းတွေလုပ်ဖို့တက်လာတော့မယ်ပြည်သူတံပိုးပို့ပြီးမြှင့်တင်ကြပါပြည်သူလူထုအချင်းချင်းတံပိုးကိုမြှင့်တင်ကြပါပြည်သူလူထုနဲ့တံပိုးကိုမြှင့်တင်ကြပါနော်အဲ့လိုမျိုးလုပ်ပါပြည်သူလူထုအချင်းချင်းတံပိုးပို့ပြီးတော့မှဆွဲထုတ်ပါအဲ့ဒါပိုကောင်းတယ်ပြည်သူလူထုအချင်းချင်းပို့ပြီးတံပိုးထားပါပြည်သူလူထုအချင်းချင်းပို့ပြီးချစ်ပါနော်ပြည်သူလူထုအချင်းချင်းပို့ပြီးစီလုံးပါအဲ့ဒါလေးတွေပါဒါအဓိကကြားပါတယ်လို့နော်အဲ့တော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေကိုတော့ကျွန်တော်တို့မြန်မာစံတော်ချင်း9နာရီလောက်ကြာလို့ရှိရင်ကျွန်တော်တို့ပြောမယ်လေနော်အခုကတော့ကျွန်တော်ဒီအကြောင်းအရာလေးကိုစောစောလေးပြောလိုက်တာပါနော်အဲ့တော့9နာရီမှာတနိုင်ငံလုံးသတင်းတွေပြောပြမယ်အခုလောလောဆယ်ကတော့မြန်မာနိုင်ငံရေးကိုတဘာဝကြကြပဲ3တဘာပြည်သူလူထုကိုတံပိုးထားပါပြည်သူအချင်းချင်းကိုပဲနေရာပေးပါပြည်သူတံပိုးကိုအများကြီးမြှင့်တင်ပါအဲ့ဒါအရေးကြီးပါတယ်နော်ဟုတ်ပြီအရေးတော့ပုံလေဆက်၍အောင်ပါမယ်နော်ကျေးဇူးတင်ပါတယ်